တနင်္သာရီတိုင်းဘေးမြို့နယ်မွေးရှောင်မှာတည်ဆောင်မဲ့အကြောင်းမီးသွေးသုံးလျက်စစ်တပ်အားပေးစစ်ရုံကိုထိုင်းမီဒီယာအဖွဲ့တွေလာရောက်လေးလာခဲ့ပါတယ်ခွန်မသားကတင်ဆက်ထားပါတယ်ရှင်မော်ဂျီဒေတာဒုံပြောချေးရွာအုပ်စုမွေးရှောင်ချေးရွာမှာတည်ဆောင်မဲ့2640မီကာဝတ်အကြောင်းမီးသွေးသုံးလျက်စစ်တပ်အားပေးစစ်ရုံစီမံကိန်းနဲ့ပတ်သက်ပြီးဩဂုတ်လ16ရက်နေ့ကထိုင်းအခြေစိုက်သတင်းမီဒီယာတွေလာရောက်လေးလာခဲ့ပါတယ်ထိုင်းကုမ္ပဏီနဲ့ဒေတာခံကုမ္ပဏီတွေပူးပေါင်းပြီးတည်ဆောက်မဲ့အဒီဆက်ယုံနဲ့ပတ်သက်ပြီးထိုင်း PBS Post Today News မတ်တီချွန်စတဲ့ထိုင်းသတင်းဌာနတွေကလာရောက်လေ့လာခဲ့တာပါ။ကြောက်မီသွေးသုံးဆက်ယုံကထွက်ရှိနိုင်မဲ့ဆိုးကျိုးတွေနဲ့ဒေတာခံအလို့ရှိမရှိဒေတာခံတွေရဲ့အမြင်သဘောထားတွေကိုတွင်ဆင်လေ့လာခဲ့တာလည်းဖြစ်ပါတယ်။ในการที่จะเอาไปนําเสนอว่ามีวิธีการต่างๆยังไงเพื่อที่จะให้อีกหลายพื้นที่ที่มีปัญหาကြောင်မီသွေးဆက်ယုံမဆောက်ဖြစ်အောင်ရွာသားတွေရဲ့ကြိုးစားမှုတွေနဲ့မလိုလားတဲ့အခြေအနေမျိုးတွေကိုလေ့လာတာပါကျွန်တော်တို့ထိုင်းနိုင်ငံမှာလည်းအခုလိုမျိုးပဲစီမံကိန်းနဲ့ပတ်သက်ပြီးပြဿနာတွေအမျိုးမျိုးရှိသလိုပြည်သူတွေဘက်ကလည်းကန့်ကွက်မှုတွေရှိနေတာကြောင့်အင်းနင်းချင်းဖြစ်တဲ့မြန်မာနိုင်ငံမှာလည်းဒေသခံတွေရဲ့စီမံကိန်းနဲ့ပတ်သက်ပြီးအမြင်သဘောထားလေးတွေကိုလာရောက်လေ့လာတာပါဟိုပြန်ရောက်ရင်ဒီကပြည်သူတွေလည်းလက်မခံဘူးဆိုတာကိုထိုင်းသတင်းမီဒီယာတွေမှာပြန်ဖော်ပြပေးသွားမှာဖြစ်ပါတယ်ဒေသစပန်ခေါဆန်ချလောပေးတဲ့ငွေမရရင်ထိုင်းနိုင်ငံဘက်မှာကြောက်မီသွေးသုံးရက်စစ်တာအပိဆက်ယုံနဲ့စီမံကိန်းတွေကိုပြည်သူတွေကလက်မခံတာတွေရှိသလိုထိုင်းဆိုရနဲ့လုပ်ငန်းရှင်တွေကဆက်လက်လုပ်ကင်တာတွေရှိတယ်လို့ထိုင်းမီဒီယာတွေကအစီရင်ခံပါတယ်။အခုပဲမြို့နယ်မွေးရှောင်မှာတိဆောက်မဲ့ဆက်ယုံနဲ့ပတ်သက်လို့ကတော့ဒေသခံအများစုကကန့်ကွက်နေကြပါတယ်။ကြောက်မီသွေးဆက်ယုံတယ်ဟုတ်လား။ကျွန်တော်တို့မွေးရှောင်တထားတပြေပင်ဝယ်ရဲအလောက်ကစားပဲအလောက်ကတို့တို့ခနေရလည်းပါအလောက်ကကွဲရခဲ့ဗျာပြည်သူပြည်သားနဲ့နောက်ပြီးတော့ဒုက္ခရမအကျိုးအမြတ်တွေကျွန်တော်တို့ပြည်သူပြည်သားလောက်ဝတနေနေစားမလို့ပါခုနောက်ထဲပဲလောက်ဆွရလည်းပဲဂျာမီတို့ရဲ့ပတ်သက်လာကျွန်တော်တို့မလို့ကကွဲတဲ့ဆက်လိမ့်ပြီးပဲကကွဲအောင်မှာဂျာနောက်ထပ်တဲလောက်ဆွရသည်ကျွန်တော်တို့မိသားစုကြီးရဲ့စိတ်ဓာတ်လို့ဆွနှွေးတိုက်ပယ်ပြီးပြုတ်ဆုံပြီးလက်တွဲပြီးလုံတော့မှာဆိုရင်ပြည်သူပြည်သားအလောက်အရှိဇန်လက်ဆက်ပြီးတော့ဖြောက်တန်းအောင်မှာစီမံကိန်းကထွက်ရှိမဲ့ဆိုးကျိုးတွေကြောင့်ဗိတ်ဒေသခံတွေအတိတ်ကအသက်မွေးဝမ်းကြောင်းဖြစ်တဲ့ငပိငချောက်လုပ်ငန်းတွေအပါအဝင်တခြားသဘာဝပတ်ဝန်းကျင်ထိခိုက်နိုင်ကြောင်းကျွမ်းကျင်ပညာရှင်တွေကပြောဆိုထားသလိုဒေသခံတွေကလည်းစိုးရိမ်နေကြတာပါ။ကြမ်းမီသွေးဆက်ယုံကရေကလန်ထောင်နဲ့ချီပြီးသုံးဆွဲရတဲ့အတွက်မြေပေါ်မြေအောက်ရေညံ့ညံပြီးပတ်ဝန်းကျင်ရဲ့ဂေဟစနစ်တွေကိုလည်းပြောင်းလဲစေနိုင်ပါတယ်။ဆက်ယုံတိဆောက်ပြီးလို့ထွက်ရှိလာမဲ့လျှက်စစ်တပ်အားတွေကိုလည်းထိုင်းဘက်ကိုပြန်လည်ရောင်းချမယ်ဆိုတဲ့အကြောင်းတွေအပြင်ဒေသခံတွေကသူတို့ရဲ့မြေယာနဲ့အလောက်ကန်ဆုံးရှုံးမှကိုစိုးရင်တဲ့အတွက်စက်ရုံမဆောက်ဖို့ကန့်ကွက်နေကြတာဖြစ်ပါတယ်ကျွန်တော်ခွန်ပါတာပါ